ဝင်မင်္ဂလာပါဆိုဒီနေ့ကွန်မန်ဒေတာဒေနဲ့တက်ဆက်ပေးခြင်းနဲ့နောက်ဘွေပွဲကောင်းတဲ့ပွဲကတော့တွင့်ရှောင်းမြန်မာနဲ့ဂျိုဖီဇာထိုင်းတို့ရဲ့တွေ့ဆုံပွဲဖြစ်ပါတယ်ဆိုတော့ဒီပွဲလေးကိုကျွန်တော်နဲ့တူတူချစ်ရှုခံစားလိုက်အောင်ဟိုဘောင်းဝါးနားရှိစားပါပြီနော်တွင့်ရှောင်းလုတ်ကလေးကနေဝင်တူတွဲလုံးထိုးတယ်ပိုလီရှော့ထိုးတယ်ခေါင်းနဲ့တိုက်တယ်ဖုန်းနဲ့တက်တဲ့အချိန်မှာထမ်းမက complete တယ်နော်သူတို့မူထိုင်ရှိုးရမှာ connect ချက်တွေမရှိတဲ့အတွက်သူက complete တဲ့တိုင်ကိုမငယ်ဒီမူထိုင်မူထိုင်ကစားသမားအနေနဲ့မြန်မာလက်ဝေးမထိုးခင်ချူတင်မျိုးလှိလထားတယ်နော်လို့စီမီစီကနေရှိလဲဆိုတော့ counter တာတွေကိုပြုပြတာမျိုးတွေခြင်ပေါက်တာတွေကိုပြုကွန်ပျူတာမျိုးရောချူဖီဇာက3မိနစ်နားတောင်းလိုက်ရနော်ပြီးတော့ပို့ပြန်စားတယ်နင်းချီစားရနော်မူထမ်းမကနင်းချီပပီးနေနော်တွင်းပြောင်းလက်ပေါင်းခွဲပြီးစိန်ခွန်နေနော်တွင်းပြောင်းအားလေတားကြိုက်တယ်နော်ဝန်တူထိုးတဲ့ပိုလီရှိုးတွေထိုးတဲ့တွင်းပြောင过来别管你外头说不会说的说的不会说哦啥的不会说的啥的哦哦搞那带的等我瞧这就带的了啥的对不对出多少的啥的练习嘛等我不可能了不会说的出的了不会说的出的မို့မထိုင်းသမားဘက်ကဟိုဖြစ်သွားရအောင်။၃မိနစ်နားတော့အောင်နော်။တော့မှိတ်လေးသွားပဲနော်။တော့မှိတ်လေးသွား။တော့ရုပ်ပြဆင်းရဲယူမိလေတော့မထိုင်တော့ပထမချီမတယ်နော်မထိုင်တော့ရုပ်ပြဆင်းရဲယူမိလေသွားတယ်အာတန်းအောင်ရှိသေးလမ်းသူပထမချီမတဲ့တွင်းဆောင်ကအလဲထွန်းနဲ့နိုင်ရရှိသွားရပါမယ်နော်မူဆိုင်သမားကစုံတဲ့တိန်ချင်းမိနေတဲ့တွင်းဆောင်ကိုယ်တော်ဝဲထွေးနော်စုကြီးရလဲတိန်30နဲ့တိန်30နဲ့အထက်မှာပဲရှိရနော်အဲ့ဒါပြန်စုငွေတွေပါချင်းမလာဆိုရင်သူဘောတဘဲထိုးရင်မရဆိုတိန်90လောက်ရရနော်တိန်90ဆိုတော့အဲ့ဒီကအထောင်းဘောနော်အဲ့ဒီဝင်ကျင်တော့တဘဲလို390ဆိုတော့ဘူးခစ်ကလာနေဆိုဘလောက်လောက်နေဒီမှာဆိုခုခင်းနေဆိုရင်300လောက်နဲ့ညီအောင်ဆိုတော့တပွဲတပွဲထိုးပြီးခဲ့တဲ့သူ300လောက်ရတယ်ခုခင်းနေတော့မယ်ဆိုရင်တော့အဲ့တော့ကလွတ်တက်ချန်ပီယံတော့သူ့လုံးမရောဒုံကျော်တော့300လောက်ပဲရတာမဆောင်ဝိုင်းတက်လိုက်ကွတာနဲ့
送完了走，送完了送，出得去做那样了，就这么加油。都不想前面了，路在前面了，跑不稳了，这个路在前面才能，不得加油了，出去就来打面了，前面了都都没有。我猜他妈，输的没有奶奶了那段，我咋打球啊？我等你过嘛，抽个再回来我。小云，说这个六级没错，木材的话噶，他妈学校老物业西面西间呢，多得像木里拉开边呢，那些偏开的不不咯，说都奶奶，不他妈起码的，专门想搞那些的体育哦，都往木里吧咯，说，铁路扛带都管不过来，都不耐嘛，专门想，人家这样，养管的来，我们咯，不要说说是这种。我表达不，不如会说是表达的，是吧？这个里我送你几条，俺能就是这样咯，不然就先来留点，再刷点宝贝家伙，俺能就是这样嘞。